me lo sea loca manga lu dai nga chit de nga le sa ja de nga aw mye mu rue de nga nga ma nga nga ma nga man win nga jwa la di nga pu song de chit lai do swe song ya lu bi ya chin lo twa mye na no pu ye pai ga de pi de ye pai ga de hlo mla ha ဘာမဟုတ်တော့ငါနောက်ကြနောင်ကအတူကြီးကဘယ်လိုဖြစ်လို့ဆိုပြတာလဲပြောမှာဆိုရင်တော့ဒီကလေးလေးက तू อ่ะကြောက်ပြောင်းကဗျပညာရှင်လေးပါအဲသူ့နာမည်ကတော့လင်းလင်းလို့ကျွန်တော်တို့သိထားတာပေါ့เนาะဒီကလေးကိုကျွန်တော်တို့ကဘယ်မှာသွားပြီးတော့သတိထားမိလိုက်လဲဆိုတော့လွန်ခဲ့တဲ့နှစ်နှစ်လောက်ကပေါ့ဗျာလူရှင်တော်ကိုကံပွင့်ကရန်ကုန်လူရှင်တော်များအသင်းပေါ့လက်ကြီးတွေအတွက် तू อ่ะกรุณาသခင်လေးပေါ့ဗျာတနာစရာကောင်းတဲ့သခင်လေးတပုတ်ကိုကိုကံဘွန်းကဒီလိုပဲလိုင်းမော်တင်လိုက်တယ်တင်လိုက်ပြီးတော့နားထောင်တော့ကြိုက်တယ်ကြိုက်တော့ကိုကံဘွန်းအဲ့လင်းလင်းဆိုတော့ဘေးရတယ်ပါညာကြောက်ပြောင်းပေါ့ဟာလားပေါ့အဲ့ဒါကိုတော်ဝင်နိုင်နေအဲ့ကလေးရဲ့ Facebook ကဒါဒါလေးပေါ့နော် join ကြည့်ပေါ့ပါညာဆိုအဲ့တော့ Facebook မှာရင်းနှီးနေတာတော့ကြာပြီတခါသာရန်ကုန်ကိုဒီကလေးကကီးဘုတ်လာဝယ်တော့လက်ဖေးဆိုင်မှာတခါဆုံမှုတယ်လူချင်းတွေ့မှုတယ်အဲ့ဒါပဲတွေ့လိုက်တယ်အခုကျွန်တော်ကဒီဘက်ကိုလာရိုက်မယ်ကိုင်မင်းတို့ကြောက်ပြောင်းတာလည်းရောက်နေပြီဘယ်လိုတော့ဆိုတော့အဲ့ဒီလင်းလင်းလေးကဥသောဝင်နိုင်နဲ့ဥသောဝင်နိုင်အတွက်ကျွန်တော်တချင်းတစ်ပုတ်ရေးထားတယ်။အဲ့မှာလည်းကျွန်တော်လည်းအာမနာနိုင်ဘူးပေါ့နော်ငါသားရေးလို့စိတ်တော်မရှိနဲ့ဥသောဝင်နိုင်နည်းနည်းကြီးများတယ်။ဘာကြောင့်လဲဆိုတော့ကိုကဟိုအဆိုးတော်ကြီးအမတန်တော်လွန်းလွန်းကြီးများတာမဟုတ်ကိုယ့်အသက်ကိုယ်ရွယ်နဲ့ကလေးရေးထားတာတော့ဘာမှတော့မသိသေးဘူးပေါ့ဗျာ။အဲ့ဒါဟိုကမင်းငါချစ်တယ်ငါ့ကိုမင်းချစ်မလားဆိုတဲ့အရွယ်ကြီးဒီလိုဆိုရမယ့်အရွယ်လည်းမဟုတ်ဟုတ်လား။အဲ့တော့အဲ့လိုများရေးထားမယ်ထင်လို့ကိုကစိတ်ပူပြီးကလေးကိုကြီးများလိုက်တာ။ဆိုဝင်နိုင်လေလာခဲ့ပါဦးနဲ့ဒီမှာစာသားလေးပါလေးဒီအတန်လေးလေးနားထောင်ကြည့်ပါတဲ့တန်စင်လေးတွေရောပေါ့တည့်ရကျွန်တော်တို့ကားရဲ့နားတော့ကျွန်တော်ကြောက်ပြောင်းဆင်းသွားတယ်ဆင်းသွားပြီးအဲ့ကလေးကကျွန်တော်ဖွင့်ပြတယ်ဒါစာသားဒါတန်စင်အဲ့ဒီမှာကျွန်တော်စိတ်ဝင်စားသွားတယ်ဗျခုနကကျွန်တော်ပြောသလိုပေါ့ကျွန်တော်ကြီးများတတ်တဲ့ကျွန်တော်ဒီဟာဒါလေးတော့မစိုးဟွေကွာလေအဲ့ဥသောနဲ့ဘယ်တော့အေးကွာလို့ငါလိုင်းပေါ်တော့ဒါအဆန့်ပေါ့ကွာပြောချင်တာတော့ဗျာဟိုပြေးသက်ကိုထင်မြင်သေးတဲ့သဘောတော့မဟုတ်ပါဘူး။ကိုအပြင်းပြေပေါ့။ဒါအပြင်းပြေအပျော်လေးပေါ့ကွာငါတင်လိုက်မယ်ပေါ့။အဲ့ဒီမှာလေဒီကလေးလေးကဗျာရှေ့ကကျွန်တော်အသံမသွင်းသေးခင်မှာ तू အဲ့လိုပေါ့ဗျာ။ဓာတ်ပုံလေးတွေနဲ့တင်လိုက်တယ်။အဲသေုပ်ဆောင်ဥသောဝင်နိုင်တချင်းဆိုပါလိမ့်မီပေါ့ဗျာဒီသဘောလေးပေါ့။ तू တင်လိုက်တယ်တင်လိုက်တော့အဲ့မှာကောမန်နေဝင်လာတယ်။ဝင်လာတော့ကျွန်တော်အပေါင်းသင်းတွေရောပါရီရောမှာဗျာ။ဟိုပြောမယ်ဆိုလို့ရှိရင်တော့ဂီတလောကကလည်းပါတာဟုတ်ကျွန်တော်မိတ်ဆွေတွေကျွန်တော်ဆရာတွေပါ။အာဘလူလဲပေါ့။ဟာအဲ့တော့ကျွန်တော်နည်းနည်းတော့ဖြုံးလာတယ်ဗျာ။ကျုံလာတဲ့အဲ့သားလေးနဲ့တိုင်းမင်းနဲ့လင်းလင်းနဲ့အသားရေးလို့ဖြစ်တယ်လို့လေးတော့တို့လို့မသိတော့ဘူးနည်းနည်းလေးတော့သက်သက်ရလောက်မှဖြစ်မယ်ဘာကြောင့်လို့ဆိုအဲ့လိုတွေဖြစ်နေတယ်ကွာလို့ရတယ်လို့ဥသောဝင်နိုင်ကျွန်တော်သက်သက်ရလောက်ပြပါမယ်ဆိုကလေးကလည်းတကယ်ကိုစေနာပါပါလေးနဲ့လောက်ပြီးတယ်နောက်ကြတော့အဲ့မစင်မှဆွဲမယ်ဆိုတော့မန္တလေးကစိုးမှုစီမှဆွဲမယ်တဲ့မစင်ဆွဲတဲ့အဆင့်တွေပါပါလာတယ်ပေါ့ကပါချကွာအဲ့ဆိုလို့မစင်ဆွဲပေါ့မစင်ဆွဲပြီးတာလည်းစိုးမှုကြီးပြီအဲ့စိုးမှုကလည်းကျွန်တော်နဲ့ဒီလိုပဲတချိန်တော့ကတော့အလုပ်တွေပါအတူလုပ်ခဲ့ဘူးတယ်ရင်းနှီးတော့ပေါ့အကူဆိုးမှုကလည်းအကူညီပေးတယ်ခုနကလင်းလင်းလေးကလည်းကျွန်တော်ဒီသချင်းလေးကိုမြတ်တာလဲဆောင်ပေါ့ကလေးကအဲ့ကလေးလေးကတကယ်ကိုပညာရှင်မှာသူမိဘတွေကလည်းဟိုတကယ်သဘင်နဲ့ပတ်သက်လို့ရှင်ဆိုင်းပညာရှင်ပေါ့သူ့အဖေကသူ့အမေကလည်းမင်းသမီးကြီးပါအခုတော့အသက်ကလည်းရပြီဆိုတော့ကျောင်းမကြီးတော့နည်းနည်းချို့တာပေါ့အဲ့ထားပါဒီကလေးကအမေကိုလည်းပြုစုနေတဲ့ကလေးကအဲ့လိုလေးဆိုတော့ဒီအလုတ်ကိုလည်းအယံဝါသနာကြီးတော့တော်တော်လေးကိုတော်တယ်အဲ့ဒါလေးပါပဲအဲ့ဒါအတိုင်းတားလေးပြောပြတာပါအဲ့ဒါနဲ့ဆိုဖြစ်တယ်တင်ဖြစ်တယ်ပေါ့ဗျာအဲ့မှာပြည့်သက်ကလည်းအားပေးကြပါလေကုသောမနဲ့ကဒါဆိုရင်အခုတချင်းကအခုမှဆိုတာရင်ကလေးဆိုရတာအဲဟိုပေါ့ဗျာဆိုတာတော့ဟိုဇက်ဝင်တချင်းနေနဲ့ဆိုတဲ့အနေထားတော့ဘာမှသိမရှိပါဘူးသုံးလေးဘုတ်လောက်ပါပဲဒီလိုဇက်ကားထဲမှာတော့ဟိုပေါ့ဗျာဟိုညညဆိုတာတို့ညီးတာလေးတွေတော့ဒါတော့ဇက်ကားထဲမှာဆိုရတာပေါ့တကယ်ဇက်ဝင်ထဲမှာဆိုရတယ်စတူဒီယိုထဲမှာအတန်သွင်းပြီးတော့မှဆိုရတာကတော့ကျွန်တော်၃-၄ခါလောက်ပေါ့ပြောမစွန်းတော့ဗျာသွားလေသူကောင်းမင်းသိန်းပေါ့ဂျေဆုရှင်ထဲမှာပါပါတယ်ကောင်းမင်းသိန်းရဲ့မိုးစကြံဆိုတဲ့ကားထဲမှာသိန်းဆောင်ပေါ့အဲ့လိုလေးတွေကျွန်တော်ဆိုရပါတယ်ဆိုခွင့်ပေးတယ်ပေါ့ဗျာကိုကောင်းမင်းသိန်းကအဲ့အဲ့ဒါလေးကတော့အမှတ်တရပေါ့အကိုရှိသူအောင်တို့ဆုံးသွားကြတဲ့ကိုလွမ်းဝေနိုင်တို့အဲသူတို့ရေးကြတဲ့တခြင်းလေးပေါ့အတန်ထဲတာတော့ကိုခမောင်ကြီးပေါ့ဗျာအကယ်ဒမီဒီတောင်မှုကိုခမောင်ကြီးနှခမ်းမှုကြီးပေါ့ဗျာအဲ့ဒါတကယ်ပညာရှင်နေနဲ့ကျွန်တော်တို့ဘာမှမဟုတ်တဲ့ကောင်ကို
police တွေ danger တယ်ပေါ့ဗျာအယောင်တွေထွက်လာဝိုင်းလုပေးကြပါလေအဲ့ဒါကြောင့်ကျွန်တော်လည်းဆူဖြစ်သွားတာပါဒါဆရာကြီးရဲ့ကျေးဇူးပါပဲတော့ဆိုဒါဆိုရင်ကျွန်တော်တိတာတော့တေယုဆောင်ကိုမင်းပေါ့နော်ဟုတ်ဒါပေမဲ့နောက်ဘာတွေရှိသေးလဲအခုဆိုရင်တေယုဆောင်ဆိုတော့ဒိတ်ဒိတ်ဆရာဟမ်ဒိတ်ဒိတ်ဆရာပြီးတော့ဒိတ်ဒိတ်ဆရာပြီးတော့ရှိသေးတယ်ကလေးကမွန်တာလူကြီးမွေးနေပြီးရင်ဘုန်းကြီးမွေးနေမွေးနေပြီးရင်ဘာရှိသေးတယ်မွေးနေပြီးရင်သိနေရှိသေးတာပေါ့အဲ့တော့လူဘောဟိုဘောအန်တီမာဒီပါလေးပေါ့ဗျာဒီလကားပြောတော့ဘာမှမလုပ်ပါဘူးအားလုံးကြားမှာကြားပါစေ